အားလုံးပဲမင်္ဂလာပါဒီနေ့ကတော့ကျွန်တော်တို့ video object ရဲ့ clipper အကြောင်းအရာပါအဲ့တော့ clipper အကြောင်းအရာတွေကျွန်တော်တို့ first setting chain ကြီးကိုလည်းနည်းနည်းလေးပြောပြပေးသွားမှာဖြစ်ပါတယ် setting chain ကြီးကကျွန်တော်ရှေ့မှာလည်းပြောခဲ့ပြီးဖြစ်တော်ညာလဲနောက်တစ်ခု water map နဲ့ပေါ့ကျွန်တော်ပြော9 grid rectangle နဲ့ chain နဲ့နည်းလေးကိုပြောပြပေးသွားမှာပါအဲ့ကျွန်တော် real sub data ကိုအရင်ဆုံးဖွင့်ကြည့်ကြအောင်အဲ့တော့ဒီကအသုံးပြုတဲ့ဟာတွေမှန်သမျှအားလုံးကျွန်တော်ဒီထဲမှာပဲကြာမှာပါအဲ့တော့ကျွန်တော် clipper ကိုဘာကြောင့်အသုံးပြုမလဲ clipper ကိုဘာကြောင့်အသုံးပြုမလဲဆိုကျွန်တော်တို့တွေ object တွေ project တွေလောက်ကမယ်ဒီကျွန်တော်တို့တွေ client တွေရှိရလာမဲ့သူတို့အလုပ်အစားတွေပေါ့အလုပ်တွေ project တွေမှာတခြား engineer တွေဆွဲပေးမဲ့ပုံတွေကဒီလိုတွေ group တွေပါဖွဲ့ထားဖို့တော့ခဲရင်ပါတယ်သူတို့ကဖွဲ့ပေးရင်ကောင်းလဲဖွဲ့ပေးမယ်ဖွဲ့ပေးကြင်မှာလဲဖွဲ့ပေးမယ်သူတို့လဲသူတို့အစီအမီယာပုံနဲ့ဆွဲလာခဲ့ရမယ်အဲ့တော့ကိုကဒီထဲထဲ interior မှာဆိုရင်ကျွန်တော်ထဲထဲက setting ချိန်ဖို့အတွက်အရန်ခက်ခဲတယ်။ဘလို့မှလည်းဝင်လို့မရအခုဆိုမှန်အင်းဖောက်ဝင်မယ်ဆိုရင်မနေဝင်နေရနဲ့အဆင်မပြေဘူး။အဲကြောင့်အဲ့အဆင်ပြေအောင်လို့ကျွန်တော်တို့နောက်တနည်းနဲ့အဲ့လိုမျိုးအဆင်ပြေအောင်ကျွန်တော် clipper ကိုအသုံးပြုပြီးတော့တောင်းပါပါ။အဲ့ clipper ကိုအသုံးမပြုခင်ကျွန်တော်တို့ဒီကောင်ကြီးကိုဖြတ်ချပါမယ်။နောက်ဖြတ်ချဖို့အတွက်ကျွန်တော်တို့ edit ထဲက sorry view ထဲက tools bar ထဲမှာ slashing ဆိုတဲ့ tool set လေးအရင်ဆုံးယူရအောင်။ဒီ tool set လေးပါအဒီဟာလေးနဲ့ဒါလေးနဲ့အတူတူပဲเนาะဒါပေမဲ့ဒီအောက်မှာသူ့ရဲ့ဓာတ်တွေပါပါလို့ပါ slashing ချက်ချလိုက်အဲကျွန်တော်ပထမဖြန့်နှီးပြီးရရှိလို့ဒီလား2ဆိုပြီးပြတာညကျွန်တော်1နဲ့လည်းအလုပ်လုပ်လို့ရအ2နဲ့လည်းအလုပ်လုပ်လို့ရပြီးရင်ထပ်ဖြတ်ချလိုက် m เนาะသူဒီလိုကြီးပြတ်သွားတယ်ပြတ်သွားဆိုတော့ပိုင်းချလိုက်တာเนาะကျွန်တော်ဒီ object ကြီးပြတ်သွားတာမဟုတ်ပါဘူးအဲကိုယ်ရေလိုချင်လောက်တဲ့လောက်လောက်ပေါ့အဲ့တော့ပြီးသွားပြီဆိုဒီ icon လေး3ခုအရင်ဆုံးကြည့်ကြည့်ကြအောင်ဒီ icon လေး3ခုကဘာကိုလှုပ်ရှားရလဲဆိုကျွန်တော်ဒီကောင်လေးကသူ့ဒီခုနမြင်းကြောင်းနေပြတ်သွားတာဖြတ်တဲ့ selection ဟာလေပြီးဒီကောင်ကျွန်တော်ဖြတ်ထားတဲ့နေရာအပိုင်းဆိုင်ပြတ်သွားတာနောက်ခုဒီကောင်ကကျွန်တော်ဒီနားလေးမှာနော်ဒီနားကောင်လေးဖွင့်မလားပိတ်မလားဆိုတော့အတိတ်ပဲပေါ့သူကအသုံးပြရတဲ့ setting ပါကျွန်တော်တို့ဒါကိုဖြတ်ချလိုက်မယ်ဒီ right click ပေးလို့မရတော့အဲ့တော့ဒါလေးခဏပြန်ကြည့်ကြည့်အောင်ဒါလေး right click ပေးလိုက်ပြီးပြီး align view ကိုကြည့်လိုက်လို့ရတယ်အဲ့တော့ကျွန်တော်ဒီမှာ setting တန်းချိန်ပြီးတာဖြစ်တယ်ပြီးတော့မှဒါလေးပြန်ပေးတယ်အဲ့တော့အဲ့လိုချိန်လို့လည်းရမချိန်ရင်ရပြီကျွန်တော်တို့ဒီမှာ position camera 2နဲ့ချိန်လိုက်မှာအဲ့တော့ setting ချိန်မဲ့ဥစ္စာကကျွန်တော်တို့လိုအပ်တဲ့ဘာတွေညာတွေ camera down တွေကြည့်မဲ့ပြီးရင် view တွေက green တွေ shade တွေလောက်မှာဒါတွေက setting ကချိန်တက်နေပြီအဲ့တော့ကျွန်တော်တို့နည်းနည်းလေးညီညာဖို့အတွက်နောက်တစ်နည်းသုံးပါမယ်နောက်တစ်နည်းသုံးဖို့အတွက်ကျွန်တော်တို့အရင်ဆုံး style ယူရမယ်အဲ့ default tree ထဲမှာ style ရှိပါတယ်ပြီးရင် water map နော် water map ကိုကလစ်တစ်ချက်ပေးပြီးရင် plus နှိပ်လိုက် plus နှိပ်ပြီးတော့ကျွန်တော် 9 grid rectangle ယူလိုက်ပါပြီး background နဲ့ overlay background ကကျွန်တော် object ကအနောက်မှာသွားရှိမှာ overlay ကကျတော့ဒီ object ကအပေါ်မှာ overlay ဖြစ်ပေးမှာ next ပြီး create mask ကျွန်တော် mask နေနဲ့အဲနောက်တစ်ခုက log aspect ratio log aspect ratio ကကလစ်လေးဖြုတ်လိုက်ကျွန်တော်ဒီမှာကလစ်မဖြုတ်ခင်က down နေပါပါကျွန်တော်ဒီ screen အပြည့်မရဘူးကလစ်ဖြုတ်လိုက်မှသာလဲ screen အပြည့်ရသွားတာပါပြန် finish အဲကျွန်တော်တို့တွေအပေါ်ကိုအရင်ဆုံးတင်လိုက်မယ်ဘာဖြစ်လို့လဲဆိုတော့ဒီမြင်းကြောင်လေးเนาะကျွန်တော်ဒီမြင်းကြောင်နဲ့ဒီက sin ကအတိုင်းတာလေးနဲ့ချိန်မယ်ဘေးစင်ကပေါ့အတိုင်းတာလေးနဲ့ချိန်မယ်ဒီလိုဘက်တွေပါအဲအဲ့လိုကိုညီလားမညီလားချက်ချင်းကြီးကြအောင်နည်းနည်းဒီမှာလေဟိုဟာဖြစ်နေเนาะမုံနေမုံလည်းကိစ္စမရှိတော့ကိုမြင်ရပါပြီးကျွန်တော်ဒီမြင်းကြောင်နဲ့ဒီမြင်းကြောင်ညီပြီးโอเคညီရပြီအနိုင်မြင့်ကကျွန်တော်ဒီက4ပေတို့5ပေတို့နဲ့ပြန်ချိန်လို့ရတယ်လေ။အနိုင်မြင့်ကတိတ်ကိစ္စမျိုးကျွန်တော်4ပေလောက်နဲ့ပြန်ချိန်လိုက်မှာ။အဲ့တော့ကျွန်တော်တို့လိုချင်တဲ့စင်းရပြီပဲ။ကျွန်တော်လိုချင်တဲ့စင်းရပြီ။ဘာလို့မလဲကျွန်တော်ဗျူထဲမှာလေ create တွေပါလေလောက်ကမယ်။အဲ့တော့အဲ့ဒါမလောက်ခင်မှာဘာလောက်အောင်မလဲဆိုရင်ကျွန်တော် DI ကိုအရင်ဖြတ်လိုက်ပါ။မဖြတ်ကျွန်တော်တို့စင်းထဲမှာဓာတ်ကြီးပါအောင်မယ်။ဓာတ်ကြီးပါတော့ rendering မှာတော့ပါမှာတော့မဟုတ်ဘူး။ဒီကျွန်တော်ကြည့်နေ 3D view ထဲမှာပါမှာပါ။အဲ့တော့ဒါလေးအရင်ဖြတ်လိုက်မယ်ပြီးရင် view animation at scene. Okay အဲ့တော့ကျွန်တော်တို့runner ချကြည့်ကြအောင်အဲကျွန်တော်ခုနလှုပ်လိုက်တဲ့ဥစ္စာသူရဲ့ clipper အတန်းပြီးတော့ selection လှုပ်လိုက်တဲ့ selection plane ဆိုပြီးတော့တန်းဝင်သွားတယ်အဲဒီမှာကျွန်တော်ကြည့်ကြအောင်ဘာကြီးလဲဆိုကျွန်တော်အပြင်ကနေပြီးတော့ rendering ချတာ sorry အပြင်ကနေ DI ကြီးကဖြတ်ထားတော့ lightning ကအဲ့လိုကြီးထိုးနေကျွန်တော်တို့ကဒီ background ကအခန်းအဲ့လိုမျိုးရှိမှာမဟုတ်တာကျွန်တော်တကားလေးပါလိမ့်မယ်ရှိမှာလေဒီလိုကြီးအပေါက်ကဖွင့်ထားတာမှာမဟုတ်တာအဲ့ lightning မှန်အောင်ဘာလုပ်မလဲဆိုကျွန်တော်တို့ရဲ့သူ့ရဲ့ setting ရဲ့ option ထဲမှာ effect light ကိုဖြတ်လိုက်ပါ
အဲ့ကျွန်တော် lightning နဲ့မှန်သွားပြီဘလို့ lightning နဲ့မှန်သွားပြီလဲဆိုတော့ကျွန်တော်တို့ပထမမူလအတိုင်းနောက်မှရှိတဲ့နေရည်เนาะကျွန်တော်ဒီမှာတော့ပျောက်နေတယ်ဒါ lightning နဲ့တော့မရှိတော့ဘူးကျွန်တော်ဒီမှာမှန်နေဒီ lightning နဲ့ကဝင်မယ်ကျွန်တော်အရှိမ lightning တစ်ခုရှိတယ်အဲ့လိုမျိုးဝင်မယ်ဆိုတော့တော့ပေါ့အဲ့တော့ okay ဟုတ်တယ်ကျွန်တော်တို့ဒီ lightning တော့ပျောက်သွားပါကြီးမှန်ရဲ့ reflection မှာဘာဖြစ်နေလဲဆိုတော့ကျွန်တော်တို့အနောက်ကဖြတ်ထားတဲ့ဟာကြီးကပေါ်နေအဲ့ဒါတော့ဘလို့ပြန်ပြင်မလဲဆိုရင်ကျွန်တော်ဒီကနေ camera rays only နဲ့ပြန်ပြင်လိုက်ပါအဲ့တော့ကျွန်တော်တော့တကားတွေပါပြန်မြင်သွားတယ်အကုန်လုံး lightning ပါပြန်မှန်သွားပြီအဲ့ကျွန်တော်တို့ပထမကလောက်ခဲ့ကြတယ်ဒီအားကြီးလည်းမှန်တယ်ကျွန်တော် lightning တွေလည်းမှန်သွားပြီအဲ့တော့ကျွန်တော် stop လုပ်လိုက်ပါမယ်အဲ့တော့ဒီနေ့က clipper အသုံးပြုနေလေပါ clipper ကတော့ကျွန်တော်အဲ့လိုတွေပဲသုံးကြတယ်တချို့ဆိုရင်ဘယ်လိုသုံးလဲဆိုကျွန်တော်တို့တွေ floor plan တွေလေ floor plan တွေ3အနေနဲ့ပြမယ်ကျွန်တော်အပေါ်နေဖြတ်ချလိုက်ဖြတ်ပြီးတော့ကျွန်တော်တို့ averse view top view ပေါ့ကြည့်ပြောကျွန်တော် rendering ပြုလုပ်လို့ရပါတယ်အဲ့တော့ဒီနေ့ကတော့ကျွန်တော် clipper နဲ့ frame setting မှာ watermark ကိုအသုံးပြုသွားတဲ့အကြောင်းလေးပါအားလုံးကျေးဇူးတင်ပါတယ်ကျွန်တော် next video တစ်ခုမှပြန်လည်ဆောင်ရွက်ကြပါမယ်